မင်းအောင်လည်းကတော့ sorry ပဲလုံးဝ sorry ပဲ तू ပေးဆိုင်ရလိမ့်မယ် तू ပေးရဘယ်နေလို့ရမလဲ तू လူတက်တာလေလူတက်ခွင့်မရှိဘဲနဲ့ तू တက်ခွင့်အတီးပြုတ်တဲ့အကြောင်းလို့မင်းဆွေနဲ့မင်းအောင်လည်းကတော့သူတို့က300နှစ်တက်လူတက်မှုကိုကျွလွန်လာပြီအဲဒါသူကပုံပြပုံကမူကြီးရတခြားပေါ့ကွာအဲဒါမလို့မင်းအောင်လည်းကတော့နောက်ဆုံးပဲနောက်ဆုံးလမ်းကို तू ရွေးလိုက်ပြီဒီဥပဒေကြောင်ရှူတောင်းကနေနည်းနည်းလေးမေးချင်လို့ပါဆရာဟိုကိုဂျင်မီတို့ကိစ္စပေါ့နော်ဆရာအာတိကတော့သူတို့ဥပဒေနဲ့မညီတက်ဖြတ်လိုက်တာပေါ့နော်ဥပဒေတက်ဖြတ်လိုက်တဲ့အကြောင်းမလို့သူတို့ဟာရာစုမူကြီးတစ်ခုကိုချိုးတင်ကြံစီချက်ရှိရှိနဲ့ကျူးလွန်လိုက်လို့သူတို့ဟာရာစုမူကြီးပုံမှန်300နှစ်တည့်ရယူသတ်မှုကိုကျူးလွန်လိုက်တယ်လို့အမတ်တိကတော့ပြောချင်တယ်အဲ့တော့ဘယ်လိုဥပဒေနဲ့မညီပဲသူတို့ကစီရင်လိုက်တာလေဆိုတဲ့အခါကျတော့ပထမဆုံးစပြီးတော့အမှုစစ်တော်မယ်ဆိုတဲ့ကတည်တံထိုက်တဲ့အမှုတွေကိုစစ်တော်မယ်ဆိုရင်ဆွဆွဲခံသူကိုမေးရတယ်မင်းတို့ကိုယ်တိုင်ရှိနေငါကုကမှာလားနိုင်ငံတော်ငါပြရမှာလားမေးရမယ်အဲ့ဒါချင်းရဲ့လို့ငါမပြီးနိုင်ဘူးဆိုနိုင်ငံတော်ငါပြရတယ်အဲ့လိုမဟုတ်ဖဲနဲ့စစ်စစ်စီနေတဲ့အမှုတွေကဥရိယာဖြစ်ပြည့်တယ်ဖြစ်ပြည့်တယ်နောက်တစ်ကအဲ့တော့အဲ့အမှုကြီးကိုဆက်စစ်ပြီးတော့သတိတရားခုခံမှုမရခဲ့တပိတ်မှုတည်းစပေါ့တေခါအဲ့ဒါဆိုရင်လည်းပဲဒါဥပဒေရသူတို့တည်တံပေးလို့မရဟုတ်ကဲ့ဆရာဘာဖြစ်လို့လဲဆိုတော့ဒီရှားဖို့ပုံစံကိုဘယ်လိုလက်မှတ်ထိုးရလဲဘယ်သူကဘယ်တော့ကဘယ်သူတွေနဲ့ထိုးရလဲတနက်တွေရဲ့တောင်းပန်သိနေဆိုဘယ်ကတနက်တွေယူလာလဲအဲ့ဒီတနက်တွေကသူကလိုက်ကြလားဒါမှလို့ရှိရင်ဘယ်တော့မှမလို့ယူလာပြီးလက်မှတ်ထိုးခိုင်းတာชาวพุทธตีเนี่ยปิสุปูเสรีปาล่ะเมนูว่าเมนูตะติลุกโยมไปลุกท่าสัจจินะสัจจุเมโกนี่เมยได้ค่ะเอ้าสิบพี่တော့มาสีเนี่ยกูชะชะในคามาแล้วอายุคันในคามาปิสุลุตุอยู่เฉยเตี่ยวท่าเดตมระนาตาอายุคันกูอติปุไหนเนี่ยเป็นไหนเนาะเอ้ไอ้หลุมองเพเนี่ยตะท่องชีอฉิกาอุบรีเนี่ยอัญญีหมอดตานาอยู่ท่าတော့သမရာကြီးအသက်ရှင်ရရှိပါရဲ့နေကျမ်းမာပါရဲ့ကဲသမရာကြီးကိုဖြုတ်ချပန်းစီပြီးတော့ဒုသမရာသမရာတက်လို့ပြီးတော့ဘုချုပ်မင်းအောင်လိုက်ဟုတ်လားကျွဲတယ်ဆိုတာအဥဒေနဲ့မညီဘူးဥဒေလုံးဝမညီဘူးအဲဥပဒေနဲ့မညီတဲ့လူကြီးကတိတော်ဝတိမပြုတ်နိုင်မပြုတ်နိုင်ဒါဥပဒေနဲ့မညီတဲ့ဒုတိယအချက်ပေါ့နောက်တော့တတိယအချက်ကတော့ဘာလဲဆိုတော့အာရှနိုင်ငံကြီးကကိုယ်စားလှယ်ကန့်ကွက်ထားတယ်မလုပ်ပါနဲ့မြစ်တက်ခါတို့လို့ရှိအာရှနိုင်ငံတွေမှာသဘောကွဲလိမ့်မယ်ချိုးကျိုးတွေဖြစ်လာလိမ့်မယ်လို့ပြောတာကိုလည်းပြန်ချတယ်လက်မခတော့ပြည်ရင်းကလူတွေကဘာတော်ဟန်ပုံပုံတွေပြတဲ့အခါနဲ့ပြန်ချတယ်အဆိုးဆုံးကတော့လိန်တယ်လှည့်ကြပြီးတော့တည်တံပေးပိုက်တာပဲဘယ်လိုလိန်တာလဲဆိုတော့အကျဉ်းဆုံးလက်ဆွဲဥပဒေရတည်တံပေးတော့မယ်သူအကြမ်းမအောင်ထားမယ်ကောင်းမွန်ချူရမယ်ပြီးနောက်ဆုံးမိသားစုနဲ့တွေ့ဝင်ပေးပြီးတော့ဘာမှချင်းလဲပါပြောခြင်းလေပါစားခြင်းလေအခွင့်ပြုရမယ်။အဲ့ဒီမှာအချင်းအဲ့နေရာမှာအချင်းတော်ကလူပြေအနားမှာမနေရဘူး။သူမနေရမှာ။သူမနေရဘူး။အဲ့ဒီမှာလည်းမလိုက်နိုင်။နောက်တစ်ခုကတာမန်ထောက်ဝီသာတို့ရဲ့ပုံစံမျိုးလုပ်ပြီးတော့လူချင်းလုပ်ပြရအောင်။ကျင်းတော်ဆက်ဥတွေမှာလူကိုယ်တိုင်တွေ့ရမယ်လို့ပြောတယ်။အခုဗီဒီယိုနဲ့ပဲတွေ့ရတယ်။အဲ့ဒါလည်းဥတွေလုံးထုံးလုံးနဲ့မကြည့်ဘူး။နောက်ဆုံးကနောက်ဆုံးအချင်းပြုတ်ဝင်ပြေးခြင်းမှာလို့မပြောဘဲနဲ့တတ်လိုက်တယ်။တတ်လိုက်တယ်အဲ့ဒါကိုကလိမ့်နေလှည့်ပြပြီးတက်ပြရရောက်တယ်။ဒါတွေကဥပဒေနဲ့မညီတဲ့အချက်တွေပေါ့နော်။ဆိုတော့အခုဒီမင်းအောင်လှိုင်ရဲ့လောက်ရက်ကိုဆရာကဒီဝိုင်းဟိုနိုင်ငံရေးသမားလည်းဖြစ်တယ်ဥပဒေကြောင့်လည်းတကြွနေတယ်ဆိုတော့ဘာများမချက်ပြုခြင်းလဲဆရာ။ဆရာတယောက်ချင်းသဘောထားကတော့ဒီလိုရိုင်းဆိုင်နဲ့အရင်ဆိုင်နဲ့စည်နီးနဲ့တုံ့ပြန်မှုအတန်ယူမှုကတမမရှိတော့ဘူး။